အရင်ဆုံးအနေနဲ့နှစ်ဖက်တိုက်ပွဲကြာကဆစ်ရှောင်းပြည်သူတွေလက်တလုံးမှာဘလို့ခက်ခဲတွေကိုဆက်လက်ရင်ဆိုင်နေရလဲ။ဟောလက်ရှိနေသားကြတော့ဒီဘလို့ပြောမလဲ။တချို့နေရာတွေကအရင်ကတည်းကဒီဆစ်ရှောင်းရှိနေရာရှိတာဒီမိုးကမိုးရသည်မတိုင်ခင်ကတည်းကဘာလို့ဆစ်ရှောင်းစကန်နဲ့နေဥပမာဘလောတို့ဘာလို့မှဆိုရင်သူဆစ်ရှောင်းစကန်တို့ခုလောက်သူတို့အဲ့ဒီမျိုးထားတာရှိတယ်။ဆိုတော့အဲ့ဒီနေရာတွေမှာကြတော့ဟိုဘလို့ပြောမလဲအစပိုင်းသူတို့ရဲ့နေထိုင်ရာတထောင်ဝန်းကျင်လောက်ထိကိုအရင်ကသူတို့ manage လုပ်နိုင်တယ်ပေါ့နော်။ဟိုမိုးကရောခုနအဲဆန္ဒရှိကကြတော့ဒီစကားဆက်ဘက်ကလမ်းဖိထားတဲ့နေထားမှဆိုရင်ပုံမှန်ပူဆောင်လို့ရတဲ့နေထားရှိတယ်။ဒါပေမဲ့လက်ရှိအခုဒီဘယ်လိုဖြစ်နေလဲဆိုတော့သူတို့ဘက်မှာ2000ကျော်လောက်ထိဖြစ်လာတယ်ဒီမာဒီကာလတော့မတလုံးမာဒီဘယ်လိုပြောမလဲဟိုတိုက်ပွဲတွေကလည်းဆက်တိုက်ဖြစ်နေရှိတယ်နော်ဒီဘလော့ဘက်မှာဆိုတော့အဲကြောင့်မလို့ဆို2000နီးပါးဖြစ်လာတဲ့ခါမှာဒီသူတို့မှာပါခက်ခဲဖြစ်နေတယ်လဲဆိုတော့ဒီကတော့အမိုးကာပေါ့နော်မိုးကာရဲ့စန္ဒရေးခါကိုပူပူအတွက်ကိုခက်ခဲရှိတယ်ဗျသူတို့မှာနေပင်နေထားရလဲလမ်းတွေပိတ်ထားတယ်ပြီးတော့ဟိုဘယ်လိုပြောမလဲဒီသူတို့ဒီဘလော့ဘက်မှာလည်းဒီမှာဆိုင်ပြီးဒီအဲ့လိုရောင်းတဲ့ဆိုင်ကြီးကြီးပြီးဆိုရင်တို့ဟိုဒီတက်စီတာတို့ဖန်စီတာတို့လည်းရှိတယ်ဆိုတော့တို့ဒီစစ်ပိချောင်းတွေဒီကိုကိုကကြောက်ဒီအစားအိတ်ကလမ်းကြောင်းလမ်းခက်ခဲရှိနေတဲ့နေသားမှာတော့ရှိတယ်ဒါဒီဟိုဟာဘလောနေသားကျွန်တော်ဟိုဟာပြီးတော့ပြောတာပေါ့နော်ဒါပေမဲ့တခြားနေရာတွေမှာလည်းပုံမှန်အဖေကကျတော့အာ तू ကဘယ်လိုမျိုးပြောလို့ရလဲဆိုတော့အခုတလောတက်တလောဖြစ်လာတဲ့နေသားတွေမှာကျတော့ဒီမိုးရသည်လည်းဖြစ်တဲ့အတွက်မိုးကာကတော့ဒီကမိုးကာရဲ့ပြီးတော့ခုနအစားအိတ်ခါကနိုင်နှစ်ပိုင်းအဓိကလိုအပ်လာတယ်ပြီးနောက်ပိုင်းကျတော့ဘယ်လိုပြောမလဲခုနကျမကြီးပြီးဆက်ဆောင်မှုကကျတော့နောက်တစ်ဆင့်လိုက်လာတာပေါ့နော်ဟိုဆောင်မှုရသည်လိုက်ပြီးတော့တုတ်ကွေးအဖျားအကြီးကလာလိုက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီပိုင်းကျမကြီးပိုင်းကကျတော့ပြောဥစားပိနေနဲ့ပါလာတာပေါ့နော်ပထမလွယ်တာတော့သူတို့နေနိုင်ဖို့မူကရပြီးတော့စားစားဖို့အတွက်ဟိုဟာရိတ်ခါတွေပေါ့နော်ဒါကတော့အဓိကလိုအပ်တယ်လို့ပြောလို့ရမယ်အကုလုံးအတွက်ချုပ်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော်ဟုတ်ကဲ့နောက်တစ်ခုကဆစ်ဆောင်ပြည်သူတွေကိုပံ့ပိုးကူညီပေးနိုင်မှုအခြေအနေကရောဘယ်လိုရှိနေလဲကိုကြီးပေးနိုင်မှုအခြေအနေဆိုတော့ဘယ်လိုပြောမလဲလက်ရှိအနေထားကကျတော့ဒီတချို့လမ်းပန်းဆက်သွယ်ရင်းစင်ပြတဲ့အနေထားဆိုရင်ဒီဘက်မှာကျွန်တော်တို့ဒီကူပေးနေတဲ့ဥမာရပ်ဖက်ဖွင့်စည်းလိုမျိုးအဖွဲ့တွေပြောကျွန်တော်တို့လိုမျိုးဒီဆက်ချကူပေးနေတဲ့အဖွဲ့တွေကကျတော့ကူပေးဖို့လွယ်တဲ့အနေထားမှရှိတယ်ပေါ့နော်ဥမာဘယ်နေရာမှာဖြစ်နေတဲ့ဆိုလမ်းကြောင်းစင်ပြလာပြီးတဲ့ဆိုရင်အမီပင်ကသူနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တက်နိုင်တယ်လို့ကူပေးတဲ့ဟာတွေရှိတယ်ဆိုတော့နေသားကကျတော့ဟိုလမ်းမဆက်သွေးရင်းနေသားပုံမှာမူတည်ပြီးတော့ခက်ခဲတွေရှိလာတဲ့သဘောမှာတော့ရှိတယ်။ခုနကပြောသလိုမျိုးပဲ။ဟိုပုံမှန်အဖြစ်ဒီလမ်းမဆက်သွေးရင်းဖြစ်ပြီးတဲ့နေသားမှာဆိုရင်ကျွန်တော်တို့ဒီတတ်နိုင်တဲ့လောက်ဒီဟိုလူကြီးပုံမှာလည်းမူတည်တာပေါ့နော်။လူကြီးဒီပုံမှာအာတပေါင်းလောက်ထိမြင့်တက်သွားတဲ့နေသားမျိုးဆိုရင်ကျွန်တော်တို့ချက်ချင်းကဗာလုပ်နိုင်တဲ့နေသားမှာတော့မရှိနေဘူးလို့ပြောလို့ရမယ်။ဒါဒီဟိုဒီတင်တိုင်းနေသားရ။ဒါပေမဲ့အဲ့ထက်နည်းတဲ့နေသားဥမာ2000 3000အဲ့လိုထိပဲဖြစ်တဲ့နေသားတို့ပါတို့မှာဆိုရင်ကျွန်တော်တို့အခုပြီးပုကတော့ခုနလိုမျိုးဖက်စီတွေကျွန်တော်တို့လိုမျိုးဟိုဟိုဒီဆစ်ပီရှန်ကူတဲ့ဖက်တွေပြီးတော့ခုကတော့ဒီဒီသားဘယ်လိုလဲမြွနဲ့အာပါဖာလိုမျိုးဖက်တွေပေါ့နော်ဆိုတော့သူတို့ကကျတော့ဒီကူပေးနေတဲ့နေသားမှာတော့ရှိရပြန်အခုလိုအခက်ခဲမျိုးစုံရင်ဆိုင်နေရတဲ့ဆစ်ရှောင်းပြည်သူတွေနေရပြန်နေဖို့ရှိလားဘယ်လိုမြင်ပါသလဲလက်ရှိနေသားကျတော့ဆစ်ရှောင်းတွေကနေရပြတ်ဖို့ဆိုတာဘယ်လိုနေသားရှိလဲဆိုတော့သူတို့နေရာမှာဆက်ချောင်းထိုးပြီးတော့တက်ဆွေပြီးတော့နေတဲ့နေသားဆိုရင်လုံးဝပြန်လို့ဆင်းပြီးပြည်နေသားရှိတယ်ဆိုတော့ဥပမာကျွန်တော်တို့ဒီခုပြီးခဲ့တဲ့ဒီဒဝင်မြို့နယ်ထဲမှာဆိုရင်ဟိုတည့်ရချောင်းဝန်းကျင်တော့ iPhone ကြောက်ဖြူတော်တို့ဘာလို့အဲ့မှာတိုက်ပွဲဖြစ်တော့ဒီဆက်ချောင်းနေရှောင်းလိုက်ရတဲ့နေသားရှိတယ်၄-၅ချက်လောက်ရှိမှနေတူတယ်ဆိုတော့အဲ့ဟာဒီလည်းသူခဏပဲဒီတိုက်ပွဲနေသားအေးသွားတဲ့ခါကျရင်သူတို့ကဒီရွာမှာပဲပြန်လာနေတဲ့နေသားရှိတယ်အဲ့ဒါတော့နေရာအများစုပေါ့နော်နေရာများစုဒီဖက်မှာကြာဒီလိုမျိုးရှိတယ်ဆိုတော့တချို့ပုံမှန်တိုက်ပွဲဖြစ်နေတယ်မြင်းတိုက်ပွဲဖြစ်နေတဲ့နေသားဆိုရင်ခုနကဆိုရင်ဘလောတို့ပါလို့ဖတ်မှာဆိုရင်တော့ဒီအိတ်ကံဖုံးမလွယ်တော့ပြသူတို့မှာဆိုရင်ဟောကျွန်တော်ပြရတဲ့လောက်ပြီးခဲ့တဲ့နှစ်ဟိုဒီ7ဟိုဒီဒီခေါ်ပြီးရနောက်ပိုင်းမှာတိုက်ပွဲဖြစ်ကြတယ်အဲ့ဒီကတည်းကရှောင်နေရတဲ့သူတွေအခုထိအဲ့မှာရှောင်နေရတဲ့နေသားတွေရှိသေးတယ်ဆိုတော့ဟိုဒီခုနလိုမျိုးနေရာတွေတိုက်ပွဲအများအားဖြစ်နေတဲ့နေရာတွေမှာကျွန်တော်အိမ်ပြန်ဖို့ကတော့လုံးတင်ပြည့်နေထားမှရှိတယ်ပေါ့နော်မိသားစုတိုင်းပြထားဖရဲနေထားမှရှိတယ်လက်ရှိနေထားရာတန်တဲ့နေရာတွေမှာကျတော့စစ်ပွဲတွေပြန်ပြီးတော့ဟိုဟာညင်သွားတယ်ပေါ့နော်ဒီနှစ်ဖက်ထိတိုက်ပြင်မှုညင်သွားတယ်လို့ထားဆိုရင်တော့သူတို့အများစုကတော့အင်ပြန်ကြတာမရတယ်ဗျခဏပဲရှောင်ပြီးတော့အင်ပြန်သွားကြတာမရတယ်ပေါ့နော်ဟုတ်ဟုတ်နောက်ဆုံးအနေနဲ့ဆစ်ရှောင်းပြည်သူတွေကိုဗာသတင်းစကားတွေပါကျင်တာရှိမလဲကျွန်တော်တို့အနေနဲ့ကျတော့ပြည်သူတွေကိုပြောလိုက်တဲ့အထက်မှာပေါ့နော်နှစ်ပိုင်းရှိမှာပေါ့နော်ဒီစစ်ပရှောင်းနေရတဲ့သူတွေရဲ့ပြီးတော့ဒီပုံမှန်ပေါ့နော်ဆစ်ပေးရှောင်းရဘူးပုံမှန်နေထားရရှိနေတဲ့ပြည်သူတွေကိုပြောလို့ရမယ်ဆိုတော့အဲဆစ်ပေးရှောင်းတဲ့
ปีตุรีเป็นเสบียงยานในปีตุรีจะรับรู้รู้เช่นไรสุดๆในที่สิบแปดปีตัวกูมีเส้นเส้นชีนีวิโรโปรแกรมนะจุดเด่นเป็นเส้นมือปังโออีกที่เลยสุดท้ายปังโอตัวรู้ตีสิชนะบ้านเราจุดเด่นเป็นเส้นถ้าในมาจะรู้ว่าจะดูคู่เสียงเขาอยากวิสุยเพื่อตัวยามเลยเพื่อมาเนียมเลยเพื่อลูกสาวตัวยามเลยสุดท้ายหามีวิโรตัวรู้ปีตุรีกูปีในมเลยสุดท้ายหามีวิโรที่เสียตอนชีวิตตุรีนี่เนี่ยก็จะที่เสียถ้าหามีวิโรแล้วจูบแล้วเราถ้าได้เจอจูบแล้วจูบแล้วมีมาเลยถ้าเจ้าดีเสียงเสียงนี้ตุลีเป็นเสียงในเสียงเสียงเป็นพิลานในนี้ยามาชีเดตุลีปะเนาะตอนนั้นก็เจ้าโอ้ดีมีมาในเดตุลีเสียงเป็นในนั้นวิเดตุลีก็เจ้าดีโปรแกรมเนี่ยพิลานในนี้ถ้าตะเกลือแต่เป็นพิลาบิสเป็นเสียงเฮียบิสุยอันนี้มีพิลานในตุลีกูที่เรามีคู่พินิจเพื่อที่จะเชื่อวิโรดีตั้งแต่เราเจ้าคู่พินิจมีปะเนาะมาเออจนเราแคมเปญนี่บาร์เราได้ไปนี่แหละชีเดียดีโดนานี่เนาะคือตอนนี้เรื่องอะไรเรื่องที่ตลกบ้างนะส่วนอะไรมีแคมเปญนี่มาแล้วผู้บังบ่าวไปผู้ใหญ่พี่เราคุณอ่ะแล้วชีนี่ทายาแต่ว่าเสพไปพี่ลาบิสุยดีว่าพี่ชาวเนี่ยได้ตุลีด้วยกูคุณอ่ะพูดมั้ยแต่ถ้าไปผู้บ้างนะนี่น่ามาชีเดตุลีเนี่ยแต่ถ้าไปผู้บ้างนะแต่ถ้าไปสุดาเป็นเนี่ยที่ตาเชลจุลัยยี่จีเราเลยแล้วชีนี่ทายาเป็นเนี่ยมาพูดพี่นี่วิดีโอสุดาหามีดีจนเราอินเทอร์เน็ตบอกตลอดเลยอันนี้ทารีมาจนเราจะช่วยนี่อะไรส่วนที่อะไรส่วนอะไรมีนี่ทารีเลยส่วนที่เป็นเชลเล่มันมาแก่กันเนี่ยที่ว่าที่เป็นเชลเล่พี่เต้เนี่ยตัววิสิโอที่เป็นเชลเล่ยาวตัวนี้เนี่ยนายมีเราผู้ปีผู้คนเนาะส่วนอะไรมีว่าไปหนึ่งกูปีลุยอะไรนี่ทำมาแล้วสี่บาทแต่จนเราตัวนี้เนี่ยมีน่าจะรอเลยโอเค